မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့မနေ့ခင်ကြကြပါစေရှင် KTN Fan ပရိသတ်များနဲ့ Greeny ပြည်သူပြည်သားများအားလုံးဘေးကင်းလုံခြုံပြီးကိုယ်စိတ်ကျန်းမာရွှင်လန်းချမ်းမြေ့ကြပါစေလို့ KTN Fan ဖွဲ့သူဖွဲ့သားတွေကဥစွာနှုတ်ခွန်းဆက်လိုက်ပါတယ်ရှင်2024ခုနှစ်အောက်တိုဘာလ10ရက်အင်္ဂါနေ့မနေ့ပိုင်း KTN Fan မြန်မာဘာသာရေဒီယိုအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဒီကနေ့သတင်းအစီအစဉ်တွေကိုကျွန်မမောင်ညားမာကတင်ဆက်ပေးပါမယ်ဒီကနေ့မှာတော့လက်ဤကြီးရွာကဖျားဆင်းသူတော်ကိုစုကောင်းဖြတ်ခံရမှုကိုစုံစမ်းစစ်ဆေးနေစေဖြစ်ပြီးအေးအေးယူသွားမယ်လို့သက်ဆိုင်ရာနေမြေလက်နက်ကိုင်တပ်ဖွဲ့တွေကပြောဆိုလိုက်ပါတယ်ဆိုတဲ့တဲ့အပါအဝင်ဒေသအတွင်းတဲ့တွေနဲ့ Greeny အမျိုးသမီးအကျဉ်းသားတွေပြန်ပြောင်းပြောပြတဲ့ထောင်တွင်းကဖြစ်ရမှန်တွေဆိုတဲ့စောင်းပါကိုနားဆင်ကြရဖို့ရှိပါတယ်အဲ့ဒီနောက်မှာတော့ Greeny ဒေသသွေးတီချင်တွေview အနေနဲ့တကားသတင်းတွေကိုဆလန်နာဆင်ရဖို့ရှိပါတယ်။အရင်ဆုံးအနေနဲ့ကန်ဒရာအတီထားတဲ့သတင်းတွေကိုပြောပြပေးပါမယ်ရှင်။ရှန်ကရနီနဲ့ဆက်ဖေခုံမြို့နယ်လက်ဤကျေးရွာမှာတည်ထားတဲ့ဖျားစီဒီမှာရှိတဲ့ဖျားရုပ်ပွားတော်ကိုစုကောင်းဖြတ်ခံရမှုကိုဒေသအတွင်းမှာရှိတဲ့သက်ဆိုင်ရာလက်နက်ကိုင်အဖွဲ့တွေဖြစ်တဲ့ Greeny အမျိုးသားများကာကွယ်ရေးတပ် KNDF စစ်ဗျူဟာအမတ်တဲ့စစ်ဗျူဟာအမတ်ရှင်နဲ့မုံပြဲပြည်သူကာကွယ်ရေးတပ်တပ်ရင်းအမတ်တထောင်ခွန်တို့ကနေမြေဒေသအုပ်ချုပ်ရေးကောင်စီတို့နဲ့ပူးပေါင်းပြီးစုံစမ်းစစ်ဆေးမှုတွေပြုလုပ်နေဆဲဖြစ်ပြီးအေးအေးယူဆောင်ရွက်သွားမယ်လို့ပြောပါရယ်အဲ့ဒီဖြစ်စဉ်ဟာအောင်တိုဘလတရနေ့ကဖြစ်သွားတယ်လို့ယူဆရပြီးဖျားဆင်းသူတော်ကိုဖျက်ဆီးခြင်းကတော်လရေးကာလထဲမှာလူမျိုးရေးဘာသာရေးအဓိကယုံကိုဥတီဖြစ်ပေါ်စေတယ်လို့လက်နက်ကိုင်တပ်ဖွဲ့တွေကပြောပါရယ်အထက်ကတော့ဒီဖြစ်စဉ်ကိုကျုပ်လုံခဲ့တဲ့တရားခံပေါ်ပေါ်ပေါ်ကရည်ကြည့်ပါတယ်။ဒါကဘယ်လိုပုံစံမျိုးဆိုဆန်စီစီအရေးယူမှုပြုလို့မလဲဆိုတာကတော့တက်ဆိုင်ရာပြည်ထရေးဒီအချို့ရေးတွေကလုံသွားပါလိမ့်မယ်။တက်ရင်အမတ်တထောင်ခွန်ကတာဝန်ရှိသူတူကကန်ဒရာဝတီထိုင်းကိုပြောပါတယ်။ကယန်းပြည်သက်ပါတီပါတီဝေလူငယ်ဌာန KNLPY ကလည်းအမှုမှန်ပေါ်ပေါက်ရေးအတွက်စုံစမ်းစစ်ဆေးရေးကော်မတီတရက်ဖွဲ့ထားကြောင်းကိုလည်းအောက်တိုဘာလ6ရက်နေ့မှာထုတ်ပြန်ပြောဆိုထားပါတယ်။ဖျားဆင်းသူတော်ဖြက်စီခံရတဲ့လက်ဤတောင်ပေါ်ကစီဒီကို2019ခုနှစ်မှာတည်ထားခဲ့တာဖြစ်ပြီးဖျားရုပ်ပွားတော်16စုရှိတယ်လို့လည်းဆိုပါတယ်။ဖျားရုပ်ပွားတော်16စုအနက်9စုကောင်းဖြတ်ထားပြီးကျန်ရုပ်ပွားတော်ရဲ့လက်ကိုလည်းချိုးပြီးဖြက်စီခံထားရတယ်လို့သိရပါဗျ။လက်ဤကျေးရွာမှာအိတ်ချေ900ကျော်ရှိပြီးဗုဒ္ဓဘာသာ၊ခရစ်ယာန်ဘာသာ၊နတ်ကိုကွယ်မှုတွေအသီးသီးရှိကြတယ်လို့လည်းသိရပါဗျ။လက်ဤကျေးရွာမှာစစ်အာဏာသိမ်းပြီးတဲ့နောက်မှာတိုက်ပွဲဖြစ်ပွားတာမရှိပေမဲ့လေကြောင်းတိုက်ခိုက်မှုတွေကိုကြုံတွေ့နေရတဲ့ကျေးရွာလည်းဖြစ်ပါဗျ။ကိုးကွယ်မှုပေါင်းစုံရှိတဲ့ကြားကဘာသာရေးဆိုင်ရာပဋိပက္ခဖြစ်ပွားတာမရှိခဲ့ပဲနဲ့အခုလိုဖျားဆင်းသူတော်ဖြက်စီခံရတာဟာပရမဆုံးအကျဉ်းဖြစ်တယ်လို့လည်းသိရပါဗျ။ Control တီထိုင်းသတင်းတွေကိုနားဆင်ပြီးတဲ့နောက်မှာအမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအဒီရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနရဲ့အောက်တိုဘာလ10ရက်နေ့ကနေ13ရက်နေ့အထိတပတ်တာမိုးလေဝသခန့်မှန်းချက်တွေကိုပြောပြပေးပါမယ်။ပြည်ရဲ့ရတဲ့တပတ်အတွင်းကအိန္ဒိယနိုင်ငံအလယ်ပိုင်းကနေအနောက်တောင်မုတ်တုံလီဟာအောက်တိုဘာလ9ရက်နေ့မှာဆုတ်ခွာခဲ့ပြီးမြန်မာနိုင်ငံမြောက်ပိုင်းမှာလည်းအဒီရက်တွေမှာဆုတ်ခွာသွားခဲ့ပါတယ်။အခုရတဲ့တပတ်အတွင်းမုတ်တုံလီဖြစ်အားနေမြောက်တန်းဟာတောင်မြောက်တွယ်တန်းတည်ရှိနေတဲ့အခြေအနေကနေပြီးတဖြည်းဖြည်းအာရော့သွားတာကိုတွေ့နိုင်ပါတယ်။အဲ့ဒီအခြေအနေကအိန္ဒိယအရှေ့အလယ်ပိုင်းကနေတဆင့်မြန်မာနိုင်ငံမြောက်ပိုင်းကနေအနောက်တောင်မုတ်တုံလီဆက်လက်ဆုတ်ခွာသွားတဲ့လက္ခဏာဖြစ်ပါတယ်။မုတ်တုံလီဆုတ်ခွာမှုဟာအစီအစဉ်တကျဆုတ်ခွာပါတယ်။အထူးသတိပြုရမှာကတော့အခုနှစ်မုတ်တုံရာသီပြီးချိန်ကာလဟာပြီးခဲ့တဲ့နှစ်2023ရာသီထက်တောင်တရုတ်ပင်လယ်နဲ့ပစိဖိတ်တမုတ်တရာအနောက်ပိုင်းမှာတိုင်ဖုန်းမုတ်တိုင်းနဲ့ဆက်စပ်တဲ့လေပွေလိုင်းတွေဟာအာရှတိုင်းကုန်းမြေဖက်ကိုဝေရောက်လာမှုများပြားနိုင်တာကိုသတိပြုအလေးထားဖို့နဲ့မိုးစပါရိတ်သိမ်းချိန်မှာလည်းအဖြစ်မှုအဖြစ်ကြုံတွေ့နိုင်ကြောင်းကိုလည်းအသိပေးအပ်ပါတယ်။ဆက်လက်ပြီးအောက်တိုဘာလ10ရက်နေ့အတွဲမိုးအခြေအနေမှာချင်းပြည်နယ်စကိုင်းတိုင်းကချင်ပြည်နယ်နဲ့တနင်္သာရီတိုင်းတွေမှာနေရာကျကျနဲ့ကျန်းပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပေလဲပြည်အခြေအနေမှာ
မြန်မာကန်ယူတန်းတလျှောက်နဲ့ကန်လို့ပဲလေပြင်ဖက်မှာလီဟာတောင်အရှိတောင်ဖက်ကနေတနိုင်း10မိုင်ကနေ15မိုင်ခန့်အထိတိုက်ခိုက်နိုင်ပြီးလိုင်းအထင်အထင်ရှိနိုင်ပါတယ်KGF Radio အစီအစဉ်တွေကို Green Nee ပြည်တွင်းဒမော့ဆွန်နဲ့ Prosun မြို့နယ်မှာ FR Radio Line 100 MHz မဲဆဲမြို့နယ်မှာ 95.8 MHz ထိုင်း Green Nee နဲ့ဆက်မှာတော့ 100 MHz နဲ့နေ့စဉ်ဖမ်းယူနားဆင်နိုင်ပါပြီ။ Canal Retire ရဲ့လူမှုကိုရက်စာမျက်နှာနဲ့ YouTube Channel တွေမှာလည်းပြန်လည်နားဆင်နိုင်သလို Canal Retire ရဲ့ Website ဖြစ်တဲ့ www.canalretire.org မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်။နောက်ထပ်သတင်းတွေကိုမထုတ်လွှင့်ပေးခင်မှာတော့နိုင်ကိုနိုင်ရမယ်ဆိုတဲ့အချင်းတစ်ပုတ်ကိုထုတ်လွှင့်ပေးပါမယ်ရှင
ပြီးနိုင်ငံတကာမြန်မာသတင်း BNI Media Group ကသတင်းတွေကိုထုတ်လွှင့်ပေးပါမယ်ရှင်။ BNI Media Group ရဲ့သတင်းတွေထဲကပဋိပက္ခကြားကဆရာဆာမတွေရဲ့အနစ်နာခံမှုအပေါ်မှာလေးစားဂုဏ်ယူကြောင်းကို KECD ကထုတ်ပြန်လိုက်တဲ့သတင်းမြမအရေးဝေရောက်ဆွဲဖက်မှုကိုဆက်ကျင်တဲ့တရုတ်ကနောက်ွယ်မှာအကြီးအကျယ်ဖိအားပေးမှုတွေလှုပ်ဆောင်နေတဲ့တဲ့စစ်အုပ်စုကြောင့်တလအတွင်းမှာအမျိုးသမီး60ကျော်သေဆုံးခဲ့ရတဲ့တဲ့ကချင်ပြည်နယ်ကမြို့နယ်၃ခုမှာတကောင်စီရင်စတင်ကောက်ယူနေတဲ့တဲ့အာရခတ်ပြည်ကိုကာကွယ်ဖို့အာရခတ်ဒေသမှာမိသင်းနေထိုင်သူတွေအားလုံးမှာတာဝန်ရှိတယ်လို့အေအေကပြောဆိုလိုက်တဲ့တဲ့တွေကိုမော်လီမြာကပြောပြပေးထားပါတယ်ရှင်မြန်မာနိုင်ငံရဲ့လက်နက်ကိုင်ပဋိပက္ခချာမှာရက်တီချင်းမပြောင်းလဲပဲပညာဆက်လက်တင်ကြားပေးနေတဲ့ကော်တူးလီဆရာဆရာမတွေရဲ့ဆွလွနစ်နာခံမှုပေါ်လေစာဂုံယူနေလို့ကမ္ဘာဆရာများနေ့မှာကရီပညာရေးနဲ့ရည်ကျင်းမှုဌာန KECD ကထုတ်ပြန်ပြောဆိုထားပါတယ်။တိုင်းပြည်တစ်ပြည်ပြည်လဲထူထောင်မှုနဲ့ခိုင်မာပြီးပြည့်စုံတဲ့ဖွံ့ဖြိုးတိုးတက်ပြီးတိုင်းပြည်တစ်ခုအနေနဲ့ဆက်လက်ရည်တည်တဲ့အခါမှာပညာရေးဟာအထူးကအခြေခံကြဆုံးဖြစ်ပြီးကရီလူမျိုးတွေရဲ့ပညာရေးမျိုးဆက်မပြတ်ဖို့အတွက်ကျောင်းဆရာဆရာမတွေအနေနဲ့အရေးကြီးတဲ့အခန်းကဏ္ဍမှာရှိနေတယ်လို့လည်းပြောဆိုထားပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက် KNU ထိချုပ်နယ်မြေတွေမှာလက်နက်ကိုင်တပ်ဖွဲ့တွေတကြောပြန်ပြန်လည်ပြေးထွက်လာပြီးနှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်စာတင်ကျောင်းဆောင်အများအပြားပျက်စီးခဲ့ပြီးကျောင်းအများစုတောထဲကိုလည်းရွှေ့ပြောင်းတင်ကြားခဲ့ရတာပါ။ဒါရင်းပြင်စစ်ကောင်စီရဲ့စာတင်ကျောင်းတွေပေါ်ပြမထားဘုံကျဲတိုက်ခိုက်မှုတွေကြောင့်ကျောင်းသူကျောင်းသားတွေနဲ့ကျောင်းဆရာဆရာမတွေထိခိုက်သေးဆုံးရတဲ့ဖြစ်စဉ်လည်းရှိခဲ့တယ်လို့ဆိုပါတယ်။ KCED ပညာရေးလက်အောက်မှာပညာသင်ကြားနေတဲ့ကျောင်းဆရာဆရာမတွေအနေနဲ့လဆဝင်ငွေလို့မရရှိကြပဲတနည်းပတ်လုံးသင်ကြားမှုအတွက်ထောက်ပတ်စရိတ်အနှင်းငယ်သာရရှိခဲ့ကြတာဖြစ်ပါတယ်။ဒါရီပြင်တေထောက်ကူပျက်စီးအလုံလောက်နဲ့သင်ကြားရတဲ့အခြေအနေမျိုးမဟုတ်တလို့အသက်အနည်းကြာကပေစာတင်နေကြရတာပါ။အခုနှစ်2024-2025ပညာသင်နှစ်မှာ KECD စီမံအုပ်ချုပ်မှုအောက်မှာရှိတဲ့စာသင်ကျောင်းပေါင်း 1,600 ကျော်ရှိပြီးကျောင်းသူကျောင်းသား 34,500 ကျော်ပညာသင်ယူနေကကျောင်းဆရာဆရာမ 11,000 ကျော်ပညာသင်ကြားပေးနေတယ်လို့ KECD ရဲ့စီရင်အရသိရပါတယ်။မြမပြည်တွင်းရင်းမှာဝေရောက်ဖက်ဆွဲမှုကိုဆက်ကျင်တယ်လို့တရားဝင်ကြေညာထားတဲ့တရုတ်အစိုးရဟာNUG ဒါမှမဟုတ် NLD ပါတီကစစ်တပ်အစားထိုးလို့မရနိုင်ဘူးဆိုပြီးနောက်ွယ်မှာဖိအားပေးပြောဆိုနေပါတယ်။ဩဂတ်စ်လနောက်ပိုင်းတရုတ်နိုင်ငံယူနန်ပြည်မှာတရုတ်နိုင်ငံခြားရေးဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်မစ္စတာတိတ်ရှင်ကျွန်းကဝအဖွဲ့ UWSA ခေါင်းဆောင်တွေနဲ့တွေ့ဆုံမှုရှိခဲ့တယ်လို့သိရပါတယ်။တွေ့ဆုံမှုအတွင်းမှာ MMDAA နဲ့ကိုကက်ဒေတာကိုတရုတ်အစိုးရရဲ့ပိတ်ဆို့မှုတွေမှာဝအဖွဲ့ကအပြည့်ဝပူပေါင်းဖို့ဖိအားပေးတဲ့ပြင်မြန်မာစစ်တပ်ပြုတ်ကြမှာကိုတရုတ်ကမလိုလားဘူးလို့ပြောဆိုမှုအပေါ်မှာမြန်မာနောက်သတင်းဌာနကနေအစည်းအဝေးမှတ်တမ်းရရှိပြီးအောက်တိုဘာလ6ရက်နေ့မှာဖော်ပြခဲ့တာပါ။အဲ့ဒီဖော်ပြချက်အရ NUG ဒါမှမဟုတ်ဒေါ်အောင်ဆန်းစုတီရဲ့ NLD ပါတီကစစ်တပ်ကိုအစားထိုးဝေရောက်လို့မရကြောင်းစစ်တပ်ပြုတ်ကြပြီးအနောက်နိုင်ငံတွေနဲ့နှိစက်တဲ့ NUG နဲ့ PDF အုပ်စုတွေအနိုင်ရသွားမှာကိုတရုတ်ကလုံးဝလက်ခံမှာမဟုတ်ဘူးလို့တရုတ်ကိုယ်စားလှယ်တွေကဝါခေါင်းဆောင်တွေကိုပြောကြားခဲ့တယ်လို့သိရပါတယ်။နိုင်ငံရေးလက်လံတုံးသက်သူဦးတန်းစွန်းနိုင်ကတော့တရုတ်အနေနဲ့ဆက်လက်ရည်ရှိနေတာဟာမြန်မာပြည်မှာသူတို့အကျိုးစီးပွားရေးအတွက်အကောက်အထည်ဖော်ဖို့အရေးကြီးတဲ့အနေအထားမှာရှိနေတာကြောင့်အခုလိုပြောနေတာလို့သုံးသပ်ပါတယ်။ MMDA အဖွဲ့ကလည်းဖြန့်ငါးဖြန့်နဲ့ပိတ်ဆို့အရေးယူထားပြီးလာရှိုးမျိုးကနေမဆုံးချင်းရုတ်သိမ်းပေးမှာမဟုတ်တဲ့အပြင်ပုံမူပြည့်ထန်တဲ့အရေးယူမှုတွေကိုလှုပ်ဆောင်သွားမယ်လို့တရုတ်ကဝါခေါင်းဆောင်တွေကိုပြောဆိုခဲ့တယ်လို့ဆိုပါတယ်။ကိုကက်ဖွဲ့ MMDA အနေနဲ့ NUG နဲ့စစ်ရေးနိုင်ငံရေးအရာပူးပေါင်းမှာမဟုတ်ပဲအပြစ်ခက်ရက်စဲပြီးနိုင်ငံရေးလမ်းစဉ်နဲ့တွဲဆုံဆွေးနွေးသွားမယ်လို့ပြီးခဲ့တဲ့စက်တင်ဘာမှာနိုင်ငံရေးရည်တည်ချက်ကိုကြေညာခဲ့ပါတယ်။နိုင်ငံတဝန်းစစ်အုပ်စုရဲ့လူခွေရေးချိုးဖောက်မှုတွေနှီးမျိုးစုံနဲ့ဆက်လက်ကျူးလွန်နေတာကြောင့်စက်တမလာတလအတွင်းအမျိုးသမီး63ဦးသေဆုံးခဲ့တယ်လို့မြမအမျိုးသမီးတမက်က BWU ကထုတ်ပြန်ပါတယ် BWU ရဲ့အဆိုအရဒေတာလိုက်အမျိုးသမီးတွေသေဆုံးမှုမှာရှမ်းပြည်နယ်ကအများဆုံးဖြစ်ပြီးစကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းပဲခူးတိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့ပါဝင်နေပါတယ်
တေဆုံးရတဲ့အကြောင်းရေးတွေမှာစစ်အုပ်စုကအရက်သားတွေနေထိုင်တဲ့အိမ်နဲ့ရဲရွာတွေမှာလက်နက်ကြီးပစ်ခတ်တာ၊အကြောင်းမဲ့တက်ဖြတ်တာ၊လေကြောင်းပုတ်ကျတိုက်ခိုက်တာ၊မီးရှို့တက်ဖြတ်တာ၊ဒရုန်းတိုက်ခိုက်တာတွေနဲ့တိုက်ပွဲတွေပိတ်မိနေပြီးဈေးကူတောက်ခွင့်မပေးတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။ဒါတွေပြင်အဲ့ဒီအကြောင်းအရာတွေအပါအဝင်လေပိုင်းဆိုင်ရာအကြမ်းဖက်တာတွေကြောင့်အမျိုးသမီး60နှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။မြမအမျိုးသမီးတမက်က BWU ရဲ့ဖော်ပြထားတဲ့အချက်အလက်တွေအရစစ်အုပ်စုကလေချောင်းဘုံကျဲတိုက်ခိုက်မှုကိုအများဆုံးလှုပ်ဆောင်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုကြောင့်တေဆုံးသူ44ဦးနဲ့ထိခိုက်ဒဏ်ရာရသူ34ဦးအထိရှိနေတာပါ။စက်တင်ဘာလအတွင်းမှာနိုင်ငံတော်ဝန်အမျိုးသမီး5ဦးဟာစစ်အုပ်စုရဲ့အကြောင်းမဲ့ဖမ်းဆီးထိန်းတိတ်ခံရပြီးမြေပြင်မှာအမျိုးသမီးတွေဖမ်းဆီးခံရတဲ့အရေးအတွက်အခုထက်ပိုများနိုင်တယ်လို့မြမအမျိုးသမီးတမက်ကကပြောဆိုထားပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့အချက်အလက်အရအာနာသိန်းကာလအခုနှစ်စက်တင်ဘာလကုန်အထိအမျိုးသမီး 5,600 ကျော်ဖမ်းဆီးခံရပြီး 4,082 ဦးမှာဆက်လက်ထိန်းသိမ်းခံနေရတယ်လို့သိရပါတယ်။ကချင်ပြည်နယ်မြို့နယ်3ခုမှာစစ်ကောင်စီကအောက်တိုဘာလ3ရက်ပိုင်းကစပြီးတကောင်စီရဲတွေစတင်ကောက်ယူနေပါတယ်။တနင်္ဂနွေလုံးစစ်ရေးပြင်းထန်နေချိန်စစ်ကောင်စီကရွေးကောက်ပွဲအတွက်မဲစီရီတိကျဖို့ဆိုတဲ့အကြောင်းပြချက်နဲ့တကောင်စင်းစတင်ကောက်ယူနေကကချင်ပြည်နယ်မှာတော့မြေကြီးနာတနိုင်းဘူတာအိုစတဲ့နေရာတွေမှာစတင်ကောက်ယူနေပြီလို့သိရပါဗျ။ဘူတာအိုမြို့ပေါ်ရက်ကွဲတွေမှာတော့အောင်တိုဘာလ2ရက်နေ့ကစပြီးစတင်ကောက်ယူနေပြီလို့ဘူတာအိုမြို့လရင်ကွေးရက်ကွဲမှာနေထိုင်တဲ့အမျိုးသားတအူးကပြောပါဗျ။စစ်ကောင်စီကအခုလိုတကောင်စင်းကောက်ယူတဲ့အခါမှာအိမ်နာစုစည်းရေးမှာပါဝင်တဲ့လူတအူးချင်းစီရဲ့အသက်ပညာရေးချင်းကျမရဲ့အခြေအနေစိတ်ပိုင်းဆိုင်ရာချွတ်ယွင်းမှုရှိမရှိအိမ်သုံးဆောင်ပစ္စည်းစတဲ့အချက်လက်တွေပါတဲ့မေကို60ကျော်ပါတဲ့စာသားနဲ့ကောက်ယူရပြင် digital စနစ်နဲ့ကောက်ယူနေတယ်လို့မြစ်ချီနာမျိုးအမျိုးသားတဦးကပြောပြပါဗျ။ဒါရီပြင်စကောင်စီကအိမ်နောက်စုတဲကနေပြပထွက်ခွာသူရှိမယ်ဆိုရင်ပြပမှာနေထိုင်သူတွေရဲ့အချက်လက်အသေးစိတ်ကိုလည်းကောက်ယူသွားတယ်လို့ဆိုပါတယ်။စကောင်စီလက်ရှိကောက်ယူထားတဲ့တကောင်စင်းတွေကိုစကောင်စီပြင်ဆင်နေတဲ့လာမဲ့ရွေးကောက်ပွဲအတွက်အတုံးချဖို့ဖြစ်တယ်လို့သူတို့ပြတ်တန်းထားတဲ့စီမှုထံဥပဒေအတွက်အတုံးချဖို့လည်းဖြစ်နိုင်တယ်လို့ပြည်သူတွေကသုံးသပ်ပြောဆိုနေကြပါတယ်။အရခပီကိုကာကွယ်ဖို့အရခဒေသမှာမိသားနေထိုင်ကြတဲ့ပြည်သူတွေအားလုံးမှာတာဝန်ရှိတယ်လို့အရခတက်မတော် AA ပြောခွင့်ရှိသူဥခိုင်ဒုက္ခကပြောပါတယ်။ဒီအတွက်အရခဒေသတွင်လုံခြုံရေးနဲ့ရက်ရွာလုံခြုံရေးကိစ္စတွေအတွက်လုံခြုံရေးအသိပညာပေးရတူတင်နှန်းတွေကိုလှုပ်ဆောင်နေတယ်လို့လည်းသူကဆက်ပြောပါတယ်။ရခိုင်ပြည်မှာမိတင်းနေထိုင်ကြတဲ့ရခိုင်လူမျိုးတွေတမကကမန်ခမီမြို့တက်ဒိုင်းနဲ့မရာဂျီချင်းနဲ့မော်စလီတွေကိုပါဖိတ်ခေါ်ပြီးတင်နှန်းတွေပို့ချနေတယ်လို့ဆိုပါတယ်။အရခတ်တမတော် AA ကချင်းလူမျိုးတွေကိုအသိအနှမတတ်တာဆူဆောင်းနေတယ်လို့ပြောဆိုမှုတွေရှိနေပါတယ်။အဲ့ဒီပြောဆိုမှုတွေပေါ်မှာဥခိုင်ဒုက္ခကတော့ညှင်းဆို့ထားပါတယ်။ဒါပေမဲ့လည်းအရခတ်တမတော် AA အနေနဲ့ဒန်းတူရေးကိုအခြေခံပြီးရခိုင်ပြည်တွင်းမိသေးနေထိုင်သူတွေအားလုံးကိုတပြေးညီဥပဒေနဲ့ရေးဆွဲပြန့်ထားဖို့လိုအပ်တယ်လို့လည်းသူကဆက်ပြောပါတယ်။အရခတ်တမတော် AA ကတိုက်ပွဲ10လကျော်အတွင်းမှာမြို့နယ်7ခုကိုထိန်းချုပ်ထားပြီးဖြစ်ပါတယ်။ AA ထိန်းချုပ်ထားတဲ့ဒေသတွေမှာအုပ်ချုပ်ရေး၊လုံခြုံရေးနဲ့ပြည်လဲထူထောင်ရေးကိစ္စတွေကိုဆောင်ရွက်နေပြီလို့ရခိုင်ပြည်တွင်းမိတဲနေထိုင်သူအလုံးပါဝင်နိုင်ဖို့အတွက် UNAAA ကစတင်ဆောင်ရွက်နေတယ်လို့သိရပါဗျ။အခုတင်ဆက်ပေးခဲ့တဲ့ BNI ဒေတာသွင်းသတင်းတွေကို BNI Media Group ကနေပြီးတက်လွင်ထိုင်း KIC KNG နဲ့ Narrator သတင်းဌာနကသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဂရင်းနီပြည်တွင်းကဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုမျှဝေခြင်းနာတောင်းဆိုခြင်းနာပြောင်းလဲစေလိုတာတွေနဲ့ပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုပြန်လည်မျှဝေပြောပြပေးခြင်းနဲ့ဆိုရင်ကနယောက်ဒီထိုင်းရဲ့လူထုစာလွှာအစီအစဉ်မှာပေးပို့စာကနေတဆင့်ပါဝင်နိုင်ပါတယ်။တင်းရဲ့ပေးပို့စာကိုကနယောက်ဒီထိုင်းရဲ့ Facebook Messenger ကပဲဖြစ်စေ ktfmbamis@gmail.com ကိုစာရေးသားပေးပို့တာဖြစ်စေပြုလုပ်နိုင်ပါတယ်။စင်ကနေဒါမှမဟုတ် Telegram ကနေတဆင့်ရေးသားပေးပို့ခြင်းနဲ့ဆိုရတော့အပေါင်း6685881411ကိုရေးသားပေးပို့နိုင်ပါတယ်ခင်ဗျာဒီအစီအစဉ်ကိုအပတ်စဉ်စနေနေ့မှာလူထုတွေပေးပို့လာတဲ့စာလွှာတွေကိုပြန်လည်ဖတ်ကြားပေးမှာဖြစ်ပြီးတော့
တက်ဆိုင်ရာတွေဘက်ကနေပြန်လည်ဖြည့်ကြားခြင်းနဲ့ဆိုရင်လူထုစာလွှာအစီအစဉ်ကနေတဆင့်ပြန်လည်ပေးဖို့ဖြည့်ကြားနိုင်ပါတယ်ခင်ဗျာ KGFM မြန်မာဘာသာရေဒီယိုအစီအစဉ်တွေကိုနေ့စဉ်မနေ့9နာရီကနေစတင်ပြီး Greeny ပြည်တွင်းဒီမော့ဆိုတဲ့ပရဆိုမြို့နယ်မှာ FM Radio Line 108 MHz မင်းဆက်မြို့နယ်မှာ 95.8 MHz Time Greeny နဲ့ဆက်မှာတော့ FM Radio Line 100 MHz နဲ့နေ့စဉ်ဖမ်းယူနားဆင်နိုင်ပါပြီ Kendrawati Thai ရဲ့လူမှုကွန်ရက်စာမျက်နှာနဲ့ YouTube Channel တွေမှာလည်းပြန်လည်နားဆင်နိုင်တယ်လို့ Kendrawati Thai ရဲ့ Website စာမျက်နှာဖြစ်တဲ့www.kendrawatitime.org မှာလည်းပရိသတ်တွေဝင်ရောက်လာဆွနိုင်ပါတယ်ရှင်အာနာသိမ့်ပြီးတဲ့နောက်မှာဖန်စီခံခဲ့ရတဲ့ပြည်သူတွေဟာနိုင်ငံရေးအကျဉ်းသားတွေအဖြစ်အကျဉ်းထောင်တွေမှာထိမ့်သိမ်းခံခဲ့ကြရပါတယ်။နိုင်ငံရေးအကျဉ်းသားတွေဟာအကျဉ်းထောင်အတွင်းမှာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာချိန်ချောက်မှုတွေကိုထိမက်မထားလောက်အောင်ရင်ဆိုင်ကြုံတွေ့နေကြရပါတယ်။နိုင်ငံရေးအကျဉ်းသားအဖြစ်တရားစွဲဆိုခံခဲ့ရတဲ့ Greeny ကအမျိုးသမီးတွေအကြောင်းကို Control Detail ရဲ့အကြီးတန်းသတင်းထောင်မော်ဦးမြာကစူးစီးပေးပို့ထားပြီးမော်လီးမြာကတင်ဆက်ပေးထားပါတယ်ရှင်။စစ်တပ်ကစတင်အာဏာသိမ်းလိုက်တဲ့နေ့ကစပြီးထောင်တောင်းမကတော့ကြားမမရွေးအသက်အရွယ်မရွေးမြန်မာပြည်သူတွေဟာစစ်ကောင်စီရဲ့တပ်ဖြတ်တာဖမ်းဆီးချုံနောက်တာတွေကိုခံခဲ့ကြရပါတယ်။အများစုကလူငယ်တွေပါ။အဲ့ဒီထဲမှာအသက်35နှစ်အရွယ်စပယ်အမိလွဲလဲပါဝင်နေပါတယ်။သူမက50နှစ်မြင့်ချောင်း50ညနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့တရားစွဲဆိုခံရတာဖြစ်ပြီးတတိမခိုင်လုံတာကြောင့်စက်ခုမြင်းဆောင်တဲ့မတရားအတဲ့ဆက်တွေပုံမှန်နဲ့ပြန်ပြောင်းဆွဲခံရသူပါအဲ့ဒီပုံမှန်နဲ့ပဲ3နှစ်ကြာထောင်ဒဏ်ချမှတ်ခံခဲ့ရပြီးပြီးခဲ့တဲ့2024ခုနှစ်နှစ်လပိုင်း16ရက်နေ့မှာလူရဲနဲ့ပြန်လည်လွတ်မြောက်လာခဲ့ပါတယ်ကျမတို့ထည့်ထားတဲ့အချုပ်ခန်းထဲမှာတယောက်အိတ်ကိုပြစ်တတိလေးတလုံးချထားပေးပါတယ်ကြွက်တွေးကြီးတွေကလည်းအကြီးကြီးတွေမြေကွက်ကြီးတွေနဲ့ပရွက်စိတ်တွေကလည်းရှောက်ပြေးနေတာအသေးရစရာကောင်းနေပါဗျ။အနှက်သက်တွေကလည်းတအားဆိုးနေပြီးဆောင်ဆုပ်တွေကလည်းဖုတ်လိမ့်လိမ့်နဲ့ဒီအတိုင်းပုံထားတာတွေ့ရတယ်။အဲကြတဲ့မိလာချင်းအပေါက်ကကျမတို့ထားတဲ့အခါမှဖြစ်နေတော့မိလာပေါက်ကနေလောက်ကြီးတွေပြုံလဲထွက်လာတာတအားယူမို့ကောင်းပါရဲ့။အရန်စိတ်ပြတ်ဖို့ကောင်းတယ်လို့မစပယ်ကသူမစိကြောခံနေရစေကာလကကြုံခဲ့ရတဲ့အခြေအနေတွေဟာကြောက်လန့်ဖွယ်ဖြစ်ခဲ့ပုံကိုပြန်ပြောင်းပြောပြခဲ့ပါတယ်။အသက်28နှစ်အရွယ်မေကြီးအမိလွဲဟာလည်းစက်ခွန်မြင်းဆောင်တဲ့တရားစွဲဆိုခံရသူဖြစ်ပါတယ်။2021ခုနှစ်ရဲ့နိုဝင်ဘာလ17ရက်နေ့မှာသူမရဲ့နေအိမ်ထိစက်ကောင်စီတပ်တွေကလက်နက်တွေနဲ့တကွာလာရောက်ပြီးဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။ခုဝတ်ထားတာကထမိန်လားထမိန်စက်ကလားမေးတော့ထမိန်စက်ကလို့ဖြေတယ်အေးအဆိုခဏနေနှိမ့်ဆက်ရင်မကျွတ်တော့ဘူးဆိုပြီးစိတ်ပိုင်းဆိုင်ရာကိုအမျိုးမျိုးသောစကလုံးတွေနဲ့နှိမ့်ဆက်ခကြတယ်ပြီးတော့အောက်ထမှာနှိမ့်ဆက်ခံရတဲ့ယောက်ျားလေးတွေရဲ့အော်တာကိုနားထောင်ခိုင်းပြီးပြီးရင်နှစ်အလက်ဆိုပြီးချင်းချောက်ခဲ့တယ်လို့မင်ကြီးကလည်းသူမရဲ့စစ်ကြောခံရစေအခြေအနေတွေကိုပြန်ပြောင်းပြောပြတာပါအကျဉ်းထောင်တဲကပြန်လဲလူမြောက်သူတွေဟာစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုအများဆုံးတွေတဲ့ကအများဆုံးကိုရရှိသွားကြတာပါအထူးသဖြင့်အမျိုးသမီးတွေဟာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာချိန်ချောက်မှုတွေနဲ့ရင်ဆိုင်ခံရပြီးသူတို့မှာမေ့ပြောက်လို့မရတော့တဲ့ကြောက်စိတ်တွေအဖြစ်အပျက်တွေရှိနေတာပါဒီလိုအဖြစ်အပျက်တွေကိုကိုယ်တိုင်ကြုံတွေ့လာတဲ့သူရင်ထဲမှာတံမှုဆွဲကတ်ထားသလိုဆွဲထင်ကြံရည်နေနိုင်ပါတယ်စစ်တော်ရေးကိုရောက်တော့စစ်စေးရဲ့အခန်းလိုသူတို့တတ်မှတ်ထားတဲ့အခန်းထဲကိုမျက်စိပိတ်ပြီးခေါ်သွားတယ်။အခန်းထဲရောက်တော့မျက်စိပြန်ဖွင့်ပြီးတော့ဆက်ဆချင်းမြင်လိုက်ရတာကအုံလက်ကြီးဆက်
ရေပြည့်ထဲထားတဲ့ရေပုံမဲ့နိုင်လူကျိုးချထားတာတွေကိုတန်းတွေးလိုက်ရတယ်ပြီးတာနဲ့ခေါင်းကိုလာထူးကြတယ်ပြီးတော့ဆန္ဒပြက်ပွဲတွေမှာအော်တလူမျိုးအော်ခိုင်းပြီးတယောက်တည်းဆန္ဒပြက်ခိုင်းပြီးဝိုင်းညီကြတယ်လို့မေကြီးကသူမဘဝမှာထိမှတ်မထားတဲ့ဖြစ်ရတွေတဲကပထမဆုံးကြုံခဲ့ရတဲ့ထိတ်လန့်စရာအကြောင်းအရာတွေတဲကတစ်ခုကိုပြောပြပါတယ်နိုင်ငံရေးအကျဉ်းသားတွေဟာအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေလင်ပိုင်းဆိုင်ရာတိုက်ခိုက်ပြောဆိုမှုတွေလည်းရင်ဆိုင်ခဲ့ကြရပါတယ်ထောင်သာချမှတ်ခံရသူအများစုဟာအကျဉ်းသားတူရပိုက်ခွေးရှိတဲ့အခွေရေးတွေကိုရဖို့ဆိုတာဝေလာဝင်းနေပြီးစက်ကောင်စီလက်အောက်ခံဝန်ထမ်းတွေရဲ့ပြောဆိုဆက်ဆံမှုဖိနှိပ်မှုတွေကနေစိတ်ဖိစီးမှုတွေရရှိကကျန်းမာရေးထိခိုက်မှုတွေပါရှိလာနေကြတယ်လို့ဆိုပါတယ်အဟာရချို့တဲ့မှုတွေကြောင့်သွေးအားတွေနှဲပြီးပုံမှန်လာနေကြရာဒီသွေးတွေတော့မစင်းနိုင်တော့ပါဘူးကျမဆို3လလောက်ရာဒီပျောက်ခဲ့ရပါတယ်တချို့ရာဒီလာတဲ့သူတွေဆိုအမျိုးသမီးလှစေ3နေမရှိတော့ဒုက္ခရောက်ခဲ့ကြတယ်လှစေ3ထုတ်ပေးပါမယ်ဆိုပြီးရင်တော့ထမင်းကတောင်းကြိုက်နေလိုက်လို့ပြောခံရတယ်လို့မတ်စပယ်ကသူမအကျဉ်းတော်တွေကနေခံခဲ့ရစဉ်အတွဲရင်ဆိုင်ခဲ့ရပုံတွေကိုပြန်ပြောင်းပြောပြလာပါတယ်ဒါရီအပြင်ထောင်ထဲမှာနေတော့ကလည်းရေကိုလို့တလောက်သုံးလို့မရသလိုတောက်ရင်အတွက်တောက်သုံးရမယ့်ရေဟာလည်းဓာတ်စီအနှက်အသက်တွေပါဝင်နေပြီးရွေးချယ်စရာမရှိခဲ့ဘူးလို့မတ်စပယ်ကထက်လောင်းပြောပြပါတယ်နိုင်ငံရေးအကျဉ်းသားတွေမှတမင်တကာပုံမူဖိနှိပ်ပြီးတခြားသောအမှုတွေနဲ့ထောက်ကြခံနေရသူရှိမှပောက်ခတ်ပြောဆိုတာတွေခွဲခြားဆက်ဆံတာတွေလည်းမကြာခဏလုပ်လို့ရှိတယ်လို့မေဂျီနဲ့မစပယ်ကပြောပြပါဗျ။အမျိုးသမီးအချင်းချင်းပေမဲ့တာဝန်ကျတဲ့စစ်မေရဲမေတွေဟာလည်းကိုနဲ့မတူရန်သူလိုတွေးပြီးနားနဲ့မကြားဝင်အောင်ပောက်ခတ်ပြောဆိုတာတွေလည်းလုပ်လို့ရှိတယ်လို့သိရပါဗျ။အထူးသဖြင့်စစ်ကြောရေးကာလမှာပုံမှုနှိပ်စက်တာတွေလှုပ်ဆောင်ပြီးအမိတ်ချပြီးလို့ထောင်သွေးကြခံနေရစေမှာတော့ထောင်သွေးစီခန့်အတိုင်းလိုက်နာနေထိုင်ရမယ်ဆိုပေမဲ့နိုင်ငံရေးအကျဉ်းသားဆိုရင်ဖြစ်အမျိုးသားဖြစ်စေအမျိုးသမီးဖြစ်စေတမင်တကာဖိနှိပ်ပြီးလောင်ပြောင်ပြောဆိုတာတွေရင်ဆိုင်ရတယ်လို့အကျဉ်းကြခံနေရတဲ့အမျိုးသမီးတွေကပြောပြကြပါတယ်လိုက်ကိုမြုပ်သိမ်းတိုက်ပွဲဆိုတာတိလေးလုံးလို့အမိထွင်ခဲ့တဲ့2023ခုနှစ်နိုဝင်ဘာလ17ရက်နေ့မှာစတင်ခဲ့တဲ့လွိုက်ကုံမြို့သွေးတိုက်ပွဲမှာထောင်သွေးကအစားအသောက်ခက်ခဲမှုတွေနဲ့လည်းရင်ဆိုင်လာရပြီးနိုင်ငံရေးအကျဉ်းသားတွေဆိုရင်သူတို့ကြောင့်ဖြစ်လာတယ်ဆိုပြီးဆွဆွဲပြောဆိုချက်တွေကမြက်ပေတွေပါဝင်နေတဲ့ပေါက်ပါဖြူဟေးချွန်ကိုစားမထည့်ပဲထမင်းစားခဲ့ရတယ်လို့လည်းသိရပါဗျ။ဆစ်ဆာဖြစ်တဲ့အချိန်မှာစမနေမကောင်းဖြစ်တယ်ကိုယ်တွေကြစ်ကြစ်တောက်ပူပြီးခေါင်းတွေတအားကြိုက်တာဈေးတောက်ချင်လို့သွားတောင်းတောက်တာကိုဈေးမရပါဘူးအဲ့ဒီကြားထဲကအာဟာရလည်းမရှိတော့ဖျားနေတဲ့တပတ်အတွင်းမှာပေါင်40လောက်ထိကျသွားပါတယ်လူကပိန်ချုံပြီးကတုံကရေတွေပါဖြစ်တယ်လို့စပယ်ကတစ်လေးလုံးစစ်စစ်ရစတင်ချိန်မှာသူမရေဆိုင်ခဲ့ရပုံကိုပြောပြပါတယ်ထောင်နီးတိုက်ပွဲမဖြစ်ပွားခဲ့တပတ်ကို3ရက်တနည်းလာဗုဒ္ဓဟူးတောက်ကြစာရင်းနေတွေမှာထောင်ဝင်စာတွိတ်ခွေရပြီးတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာထောင်ဝင်စာပါဆယ်ပိတ်ခွေကိုလုံးဝပိတ်လိုက်တယ်လို့သိရပါတယ်။စပယ်ဟာသူမပြန်လဲမလူမြောက်ခင်အထိထောင်တွင်းမှာနှုတ်တိုက်မိခင်၄ဦးရှိပြီးနှုတ်ဆွေကလေးငယ်6ဦးရှိတယ်လို့ဆိုပါတယ်။အဲ့ဒီမိခင်တွေဟာလိုအပ်တဲ့အာဟာရပြည့်ဝတဲ့အစားအစာတွေမရရှိတာကြောင့်ကလေးငယ်တွေဟာမိခင်နှုတ်ကိုပြေဝစွာမရရှိပဲငိုယိုတာဖြားနာတာတွေဖြစ်လာတယ်လို့ပြောပြပါဗျ။သတင်းစာဖတ်ချင်တယ်လို့ပြောရင်နှစ်ပတ်လောက်နောက်ကျတဲ့သတင်းစာဟောင်းကိုပေးဖတ်တယ်။ရုပ်မြင့်တန်ကြားဆိုလဲမျက်ဝတီသတင်းပဲပေးကြည့်တယ်။မျက်စိပိတ်နားပိတ်နဲ့သတင်းအမှောက်ချထားခြင်းတွေခံရတယ်လို့မတ်စပယ်ကထောင်သွင်းကသတင်းအချက်လဲရရှိမှုအခြေအနေကိုပြောပြပါဗျ။တားဖြစ်သူခီးတွားရေးပျောက်ဆုံးနေတာ၃နှစ်ဝန်းကျင်ရှိနေပြီ။နနစ်ကြတားဖြစ်သူဟာဖမ်းဆီးခံရပြီးထောင်ကျနေကြောင်းသတင်းတာရရှိပေမဲ့ထောင်ဝင်စာမတွေ့ဘဲဘလို့အခြေအနေရှိနေတယ်ဆိုတာကိုမသိရှိရသေးဘူးလို့ဒီမိုးဆုံမြို့နယ်အတွင်းကဖခင်တူဦးကပြောပြပါဗျ။ဒါဟာစာရေးသူလက်လန်းမိတဲ့အချက်အလက်နဲ့ရေးသားခွေရရှိတဲ့အချက်အလက်တာဖြစ်ပြီးအခုဖြစ်စဉ်တွေဟာလည်း
လက်တွေ့မရမတွေ့နိုင်အောင်ရှိနေနိုင်ပါသေးတယ်။လက်ရှိအချိန်ထိအာနာရှင်ကိုမလိုလားတာကြောင့်ဖန်စီထိမ့်သိမ့်ခံရသူတွေထောင်တွင်းမှာမြောက်များစွာရှိနေဆဲဖြစ်ပြီးသူတို့တွေဘင်းကင်းစွာနဲ့ပြန်လည်လူမြောက်မဲ့နေ့တွေကိုတော့မိသားစုဝင်တွေဟာဖယားသားရဲ့စောင့်မျှော်နေကြရဆဲဖြစ်ပါတယ်။ဆောင်းပန်းကန်တာကနေပြီးဂရီနီအမျိုးသမီးအကျဉ်းသားတွေပြန်ပြောင်းပြောပြတဲ့ထောင်တွင်းကဖြစ်ရမှန်တွေဆိုတဲ့ဆောင်းပန်းကို KTN Fan ပရိသတ်တွေနားဆွနိုင်ဖို့ထုတ်လွှင့်ပေးခဲ့တာပဲဖြစ်ပါတယ်။ဒီကိုဖြူဖြဲလို့အမောင်ချအိမတရဲ့စကြာကျုပ်တဲ့ရန်သူငါပါဒီမတရားမှုအကြောင်းအရာများပစုံတရားကိုနာချာချာအလုံးစုံရင်းနဲ့စင်ကြင်တယ်မပေါ်ဘူးလားI'm
လက်နဲ့ကြီးနဲ့လေချောင်းရံကာကွယ်နိုင်မဲ့ဘုံခုချင်းများဆောက်လုပ်ခြင်းမိမိတို့ရဲ့နေအိမ်တွေမှာမိသားစုဝေအားလုံးဝေဆန်းနိုင်တဲ့ဘုံခုချင်းတွေပြုလုပ်ထားတဲ့အပြင်ကြောင်ဘာသာရေးအဆောက်အအုံအဆရှိတဲ့နေရာတွေမှာလူဦးရေအားလုံးအကာအကွယ်ယူနိုင်မဲ့ဘုံခုချင်းတွေကိုတူးထားတင်ပါတယ်ဘုံခုချင်းတွေကိုမြေခွေးကွယ်တောင်ဆောင်ကပန်းတွေမှာတူးမယ်ဆိုရင်ပိုပြီးကောင်းပါတယ်တောင်ဆောင်မဟုတ်တဲ့မြေပြတ်တွေမှာအနည်းဆုံးအနဲ့၅ပေနဲ့မိသားစုဦးရေအားလုံးဆက်နိုင်မဲ့အကျယ်အနေအထားဖြစ်ဖို့လိုအပ်ပါတယ်ခိုက်ခတ်တဲ့အဖုံးဖြစ်စေဖို့လုံးချင်းတပေခန့်ရှိတဲ့တိလုံးတွေကိုအသုံးပြုပြီးမြဲမြံမှုရှိစေဖို့တန်ကျိုး၊တို့ကျိုး၊ဆိုင်ကယ်ချိတ်ကျိုးတွေတန်ရက်ချိတ်ဆွဲထားပါ။တိတုံးတွေပေါ်မှာမိုးကာ၊ပြေပြား၊တို့ပြားတွေနဲ့မြေထုနပေခတ်ထပ်ဖို့ပါ။ဘုံခုကြီးဟာလေဝေလေထွက်ကောင်းကောင်းရရှိဖို့လိုအပ်ပြီးဖြစ်နိုင်မယ်ဆိုရင်အဝေထွက်လမ်းကြောင်းတွေကိုတစ်ဖြောက်တန်းတီးမဟုတ်ဘဲတစ်စီချိုးပုံစံမျိုးတွေနဲ့လုပ်ရည်ပိုကောင်းပါတယ်။ကြောက်တွေရှိတဲ့နေရာမြင့်ကြီးတူရခက်ခဲတဲ့နေရာတွေမှာတဲအိတ်မြင့်ကြီးအိတ်တွေနဲ့ပုံခုနိုင်တဲ့နေရာတွေကိုပြုလုပ်ပါအရေးပေါ်အခြေအနေတွေအတွက်ကြိုတင်လက်ကျင့်မှုများပြုလုပ်ခြင်းကြေးရွာတွေဆစ်ဆောင်စခန်းတွေဘာသာရေးအဆောက်အဦတွေဆေးပေးခန်းတွေနဲ့စာတင်ကျောင်းတွေမှာအရေးပေါ်လက်နေကြီးပြစ်ခတ်မှုနဲ့လေချောင်းရံကာကွယ်ရေးကြိုတင်စက်တိုက်လက်ကျင့်မှုတွေကိုမကြာခဏလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ကြိုတင်လက်ကျင့်မှုဟာအရေးပေါ်အခြေအနေမှာကစစ်ကလျားဖြစ်မှုတွေမတော်တဆထိခိုက်ဒဏ်ရာရရှိနိုင်မှုကိုလျှော့နည်းစေမှာဖြစ်ပါတယ်။ကြိုတင်လက်ကျင့်မှုမှာဥဆောင်ပေးဖို့လိုအပ်တဲ့ကလေးငယ်တွေ၊တက်ကြီးရွယ်ဦးတွေ၊နမ်ကြာဖြစ်သူတွေ၊မတန်ဆွမ်းတွေကိုယ်ဝန်ဆောင်တဲ့မိခေတွေကိုစည်ရင်ပြုစုထားပါ။ဒါအပြင်နေရာတစ်ခုချင်းစီအတွက်အရေးပေါ်အခြေအနေမှာအကူအညီလိုအပ်သူတွေကိုအကူအညီပေးနိုင်တဲ့ဥဆောင်နိုင်တဲ့လူငယ်လူရွယ်တွေစေတနာဝန်ထမ်းတွေဆရာဆရာမတွေကိုစည်ရင်ပြုစုပြီးတာဝန်တွေခွဲဝေသင့်ပါတယ်။ KTFM ကနေပြီးဆက်လက်အသံလွှင့်ပေးနေပါတယ်။နိုင်ငံတကာ view ဧည့်သည်တွေကိုနားဆင်နိုင်ဖို့ဆက်လက်ထုတ်လွှင့်ပေးပါမယ်ရှင်။ Welcome to the Voice of America in Burmese. မင်္ဂလာမနက်ခင်ဗျာ။ view မြန်မာပိုင်းရုပ်သံအစီအစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေစတင်ထုတ်လွှင့်နေပါပြီ။ဒီအစီအစဉ်ကိုဂျိုဒုစလောင်းကဖန်ယူကြည့်ရှုနိုင်တဲ့အပြင် view ရဲ့ website, YouTube နဲ့ Facebook စာမျက်နှာတွေကလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပါတယ်ကျွန်တော်တမောင်သားမှာအခုရင်ဆုံးတော့ဒီကနေ့မနေ့ထိတ်တန့်အောင်ဗတင်းတွေကိုဥကျော်စံတာကပြောပြပါမယ်နယ်သာနိုင်ငံကာကွယ်ရေးဝန်ကြီးရူဘန်ဘန်ဂလဟာတနင်္ဂနွေနေ့ကကြီးမျိုးတော်ကိုရုတ်တရက်သွားပြီးယူကရိန်းနဲ့ပူးတွဲပြီးလှုပ်ဆောင်မဲ့အစင်းမြင့် drone ရင်ထုတ်လို့ရတဲ့အတွက်ဒေါ်လာသန်း440မြှုပ်နှံမယ်လို့ပြောကြားလိုက်ပါတယ်ရုရှားရောယူကရိန်းကိုချူကျော်ခဲ့တဲ့နှစ်နှစ်ခွဲကျော်လွန်လာပြီးတဲ့နောက်ယူကရိန်းဘက်ကအရှိတ်ကိုစတင်ထုတ်ဖောက်ပြီးဆောင်းရာသီမတိုင်ခင်အရေးကြီးတဲ့အခြေခံအဆောက်အဦတွေကိုတိုက်ခိုက်ဖို့လှုပ်ဆောင်လာတာလည်းဖြစ်ပါတယ်။အခု drone စီမံကိန်းဟာစစ်မြေပြင်မှာအသုံးချဖို့အတွက်နည်းပညာတွေကိုနှစ်နိုင်ငံပူးပေါင်းလှုပ်ဆောင်ကြမှာဖြစ်ပါတယ်။ယင်းဤမြုံနှံမှုငွေတစ်ဝက်ကိုနယ်သာနိုင်ငံမှာအသုံးဆွဲပြီးကျန်တစ်ဝက်ကိုတော့ယူကရိန်းနဲ့ကျန်နိုင်ငံတွေမှာခွဲဝေအသုံးဆွဲသွားမှာဖြစ်ပါတယ်။အခု drone စီမံကိန်းအောင်မြင်မယ်ဆိုရင်ပုံမထုတ်လို့နိုင်ဖို့အတွက်ရမုံငွေတွေပုံမရရှိနိုင်မှာလည်းဖြစ်တယ်လို့ဆိုပါတယ်။ရုရှားကျူးကျော်မှုစတင်ခြင်းကနယ်သာနိုင်ငံဟာယူကရိန်းကိုဒေါ်လာ7ဘီလီယံစီးရီးထောက်ပံ့ပေးဖို့ကတိပြုခဲ့ပြီးအခုအချိန်ထိ4ဘီလီယံခွဲခန့်ထောက်ပံ့ခဲ့ပြီးဖြစ်ပါတယ်။အစ္စရေးကိုဟမတ်စ်တို့ဝင်ရောက်တိုက်ခိုက်ခဲ့တဲ့နှစ်ပတ်လည်နေ့မတိုင်မီပါလက်စတိုင်းလူလာသူတွေနဲ့အစ္စရေးလူလာသူအုပ်စုတွေဟာကမ္ဘာအနှံ့ကန့်ကွက်ဆန္ဒပြပွဲထိမ့်ဖက်ဖြစ်ကျင်းပနေကြပါတယ်။စနေနေ့ကလန်ဒန်၊ဘာလင်၊ပါရီ၊ရောမအပါအဝင်ဥရောပမျိုးကြီးအများပန်းမှာအလားတူဖြစ်ပျက်ခဲ့ပြီးတဲ့နောက်တနင်္ဂနွေနေ့မှာဆက်လက်ဖြစ်ပွားနေပါပါ။နှစ်ပတ်လည်နေ့ဖြစ်တဲ့တနင်္လာနေ့မှာတော့အပြင်းထန်ဆုံးဖြစ်လာလိမ့်မယ်လို့ယူဆနေကြပါတယ်။
ဩစတြေးလျနိုင်ငံမျိုးအနှံ့မှာထောင်နှံ့ချီတဲ့လူအုပ်ကြီးတွေပါလက်စတိုင်းနဲ့လေဘနန်ကိုထောက်ခံကြောင်းဆန္ဒပြခဲ့ကြသလိုမဲလ်ဘန်မြို့မှာတော့အစ္စရေးလူလားသူတွေနဲ့ဆန္ဒပြပွဲတစ်ခုလည်းဖြစ်ပွားခဲ့ပါတယ်ဂျာမနီနိုင်ငံဘာလင်မြို့မှာတော့ဘရန်ဒန်ဘော့ခ်တရားအနိမ့်မှာယာနဲ့ချီတဲ့အစ္စရေးလူလားတဲ့ဆန္ဒပြသမားတွေဂျူးစန့်ကျင်ရေးအယူဆအားလုံးကိုစန့်ကျင်တယ်ဆိုတဲ့ပိုစတာတစ်ခုရဲဆောင်ချုပ်တွေနဲ့ချိန်ဆွဲခဲ့ကြပါတယ်အီတလီနိုင်ငံယောမမျိုးတော်မှာတော့ပါလက်စတိုင်းလူလာတဲ့ဆန္ဒပြသမားတွေနဲ့မျိုးရုံပုံနဲ့မိသားပိုင်သုံးပြီးလူစုခွဲဖို့ကြိုးစားခဲ့တဲ့လူမျိုးရေးတပ်တို့ကြားပဋိပက္ခဖြစ်ပွားခဲ့တဲ့အတွက်ရဲအစားကြီး30ခန်းနဲ့ဆန္ဒပြသမား4ဦးထိခိုက်ဒဏ်ရာရှိခဲ့ပါတယ်။ပူဟန်မင်းကြီးကတော့ဗာတီကန်မှာပြုလုပ်တဲ့ဆူတောင်းပွဲတစ်ခုမှာစစ်မျက်နှာတိုင်းညီညာရေးရရှိဖို့မေတ္တာရက်ခံပြီးဂါဇာဒဇာခန်းတွေကိုချက်ချင်းလှုပ်ပေးဖို့လည်းတောင်းဆိုခဲ့ပါတယ်။အီရန်နိုင်ငံရဲ့ဒုံးကျည်နဲ့တိုက်ခိုက်မှုကိုလက်တုံးပြန်မဲလို့အခိုင်အမာပြောကြားလိုက်တဲ့အတွက်သူတို့နိုင်ငံလေတပ်ကလေတချို့ကိုခီးစဉ်တွေဖျက်ဆီးလိုက်တယ်လို့တင်းတင်းလာနေကအီရန်လေကြောင်းပြန်တမ်းရေးဌာနကကြေညာပါတယ်။ဒီကြေညာရဲ့အတိုင်းတင်းတင်းကွင်းနေညဒေသစံတော်ချင်း9နာရီကနေတင်းတင်းလာမနက်6နာရီအထိခီးစဉ်တချို့ဖျက်ဆီးလိုက်တယ်လို့အီရန်သတင်းဌာနအီရန်ကထုတ်ပြန်ပါတယ်ပြီးခဲ့တဲ့အင်္ဂါနေ့ကတော့အီရန်ဟာအစ္စရေးကိုဒုတိယကြိမ်တိုက်ခိုက်မှုဖြစ်ဒုံးကျည်200ခန့်ပစ်ခတ်ခဲ့ပါတယ်ဒါဟာအီရန်တော်လှန်ရေးအဆောင်တပ်ဗိုလ်ချုပ်ကြီးတူဦးနဲ့ဒေသတွင်းအီရန်လူလားသူစစ်သွေးကြွခေါင်းဆောင်တွေကိုစက်ဖြတ်ခဲ့တဲ့အတွက်လက်တွန်းပြန်လာဖြစ်တယ်လို့ဆိုပါတယ်အစ္စရေးဘက်ကလက်တွန်းပြန်မယ်လို့ပြောခဲ့တဲ့အတွက်ပြီးခဲ့တဲ့အင်္ဂါညကစပြီးကြာသပတေးမနက်အထိအီရန်ဘက်ကသူတို့လေပိုင်နက်ကိုနှစ်ရက်ဒီပါပိတ်ထားခဲ့ပါတယ်။ပြည်တွင်းပြည်ပခီးစဉ်အလုံးလေးရင်ပိုင်တဲ့မဖွင့်မချင်းပြန်တန်းကြဖို့ပြန်တန်းခြင်းမပြုကြဘူးလဲကြေညာထားပါတယ်။ဥရောပသမဂ္ဂလေကြောင်းလုံခြုံရေးအေဂျင်စီကတော့ဥရောပလေကြောင်းလိုင်းအလုံးအောက်တိုဘာ31ရက်နေ့အထိအီရန်လေကြောင်းပိုင်နက်ကိုဆောင်ကွင်းကြဖို့အကြံပေးထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအနာသိမ့်ပြီးနောက်ဖမ်းဆီးခံထားရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာတော်မြင့်မောင်ဟာကျွန်တော်တို့အစီအစဉ်မစတင်ခင်နိုင်ပိုင်းအလိုမြန်မာစံတော်ချုပ်တင်းနှင်းလာနေမနဲ့သုံးနာရီကကွယ်လွန်သွားပြီလို့မိသားစုဝင်တူက view ကိုပြောပါတယ်။ကျမ်းမာရေးအခြေအနေစူးစူးဝါဝါဖြစ်လာတာကြောင့်မန္တလေးစေယုံမှာတယောက်နေချင်းအနာပိုင်းတွေကလူချင်းညံ့တဲ့ဝင်အမိန့်ကိုလာရောက်ဖတ်ကြားသွားခဲ့သေးတယ်လို့လည်းမိသားစုနဲ့နှိစပ်သူတူကပြောခဲ့ပါတယ်။ကင်ဆာရောဂါခံစားနေရတဲ့ဒေါက်တာဇော်မြင့်မောင်ဟာမကြသေးခင်ကပဲထောင်တွင်းမှာကိုဗစ်ရောဂါကူးစက်ခံရပြီးကျန်းမာရေးရိုရင်းလာနေတယ်လို့နှိစပ်သူတွေကပြောကြပါဗါတယ်။2021ခုနှစ်မှာအရသာအစိုးရကိုဖယ်ရှားပြီးစစ်တပ်ကအနာသိမ့်ခဲ့ပြီးတဲ့နောက်မန္တလေးတိုင်းဝန်ကြီးချုပ်အဖြစ်တာဝန်ယူခဲ့တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်တွင်းမှုဒုတိယဥက္ကဋ္ဌဒေါက်တာဇော်မြင့်မောင်ကိုသဘာဝ BNDS ဆိုင်ရာစီမံခန့်ခွဲမှုဥပဒေချိုးဖောက်မှုအများပြည်သူတည်ငြိမ်အေးချမ်းမှုပြပြအောင်လှုံ့ဆော်မှုရွေးကောက်ပွဲမှာမလျော်ဩဇာသုံးမဲမသမမှုအဂရိလိုက်စားမှုစတာတွေအပါအဝင်ဆွဲချက်ပေါင်းများစွာနဲ့ရည်ယူထားပြီးထောင်ဒဏ်29နှစ်အပြစ်ဒဏ်ပေးထားတာလည်းဖြစ်ပါတယ်ထိုင်းနိုင်ငံမှာရွှေပြောင်းအလုသမားတွေရဲ့ကလင်းငယ်များ50နီးပါးစာသင်နေတဲ့မူလာဒန်းစာသင်ပိုင်းတစ်ခုကိုအောက်တိုဘာ3ရက်နေ့ကဝင်ရောက်စစ်ဆေးပြီးဆီယာမတယောက်ကိုဖမ်းဆီးတော့ပါတယ်ကလေးတော့မခေါ်တော့မိဘတွေကိုခေါ်ပြီးတော့ကလေးတွေကိုပြန်လာခေါ်ခိုင်းတယ်။ခံလေးတဲမှာကအုံးချံလေးအုံးချံလေးမှာအဲ့လိုမျိုးတွေမှာပြီးတော့အဲ့ဒီမှာရှိတဲ့ယူဟာနီးချုပ်စက်ကတောင်းတောင်းလဲသူတို့ဒေသခံသူစုအာဏာပိုင်တွေကိုလည်းသူတို့ပြောထားပါတယ်။ပြီးခဲ့တဲ့ပြစ်ထဲကဖွင့်ထားတဲ့ကြောင်းလေးပါပဲကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီမှာရောက်ခဲ့ပြီးပါတယ်။ထိုင်းတောင်ပိုင်းရှေ့ပြောင်းမြန်မာပညာရေးဖွံ့ဖြိုးမှုဖွဲ့ဖောင်ဒေးရှင်းကဥထုချစ် view ကိုပြောသွားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ4ရက်နေ့ကလည်းစူရထာနီခရိုင်မှာဖွင့်ထားတဲ့ကျောင်းသားဥယျာဉ်တထောင်လောက်ရှိတဲ့မြစ်တာရိတ်စာသင်ကျောင်းကိုပိတ်သိမ်းခဲ့ပြီးဆရာမတွေကိုအရေးယူမယ်လို့ထိုင်းအာဏာပိုင်တွေကကြေညာခဲ့ပါတယ်။အခုပိတ်သိမ်းခံရတဲ့စူရထာနီကျောင်းကိုတော့ပုဂ္ဂလိကကျောင်းများဥပဒေနဲ့ညီစွမ်းကျောင်းအချင်းချင်းသတိပေးထားခဲ့ပေမဲ့ကျောင်းကိုဆက်လက်ဖွင့်တဲ့အတွက်ပိတ်ပင်ထားရတာဖြစ်တယ်လို့ခရိုင်အာဏာပိုင်တွေကပြောခဲ့ပါတယ်။အလားတူစူရထာနီခရိုင်တွေကကျောင်းပေါင်း5ကျောင်းထက်မနည်းကိုလည်းတရားမဝင်ဘူးဆိုပြီးပိတ်သိမ်းခဲ့ပါတယ်ဟက်ကာလို့ခေါ်တဲ့တရုတ်အင်တာနက်ထောက်ထွင်းဝင်ရောက်သူတွေဟာ
American telephone နဲ့ လုပ်သံ company ကြီးတွေရ internet ကွန်ရက်ထဲဝင်ရောက်ပြီး တရားရုံး main federal အစိုးရက ဂျပ်ဖြတ် ခုနထောင်နိုင်တဲ့ စနစ်ထဲရှိ သတင်းအချက်အလက်တွေကို ရယူသွားခဲ့ရတယ်လို့ Wall Street Journal သတင်းစာကြီးက စနစ်နေ့ကပြောလိုက်ပါတယ် ထို့ဖောက်ဝင်ရောက်ခဲ့တာတွေကို မကြသေးမီကတွေ့ရှိခဲ့တယ်လို့ ပြောကြားတဲ့သတင်းစာ company တွေထဲမှာတော့ Verizon Communication AT&T Lumen Technologies တို့ပါဝင်ကြပါတယ် ဒီကိစ္စကိုသီသူတွေကကိုးကားပြီး Wall Street Journal သတင်းစာထဲမှာရေးသားခဲ့တာပါ ဒီလိုကုမ္ပဏီကြီးတွေရဲ့ internet အခြေခံအဆောက်အုံပိုင်းဖောက်ထွင်းဝင်ရောက်သတင်းအချက်အလက်တွေရယူနိုင်ခဲ့တာ လာပေါင်းများစွာဖြစ်ကောင်းဖြစ်နိုင်တယ်လို့ WSC သတင်းစာကဆိုပါတယ် တခြား internet အချက်အလက်သတင်းလမ်းကြောင်းတွေကိုလည်းဝင်ကောင်းဝင်ထိုင်လိမ့်မယ်လို့ပြောပါတယ် ဒါပေမဲ့တရုတ်နိုင်ငံရဲ့ဝန်ကြီးဌာနကတော့ဒီသတင်းထဲမှာပါတဲ့တိုက်ခိုက်မှုများကိုမသိဘူး လို့တင်းတင်းနေကတုံ့ပြန်ထားပါတယ်ခင်ဗျာ ခုစပြီးကဘာတလောထူးခြားတဲ့သတင်းလေးတွေကိုတင်ပြပေးပါမယ် ကင်ဆာရောဂါကုသဖို့အတွက် chemotherapy ကီမိုဆေးသွင်းကုထုံးယူရတဲ့လူနာတွေ သပင်ကျွတ်တာသက်သာစေဖို့အတွက်ဥယျာဉ်ပြားအေးစေတဲ့ခေါင်းဆောင်ဆက်ပစ္စည်းတစ်မျိုးကို အိုင်ယာလန်နိုင်ငံက အမျိုးသမီးတွေကတီထွင်လိုက်ပါတယ် ထိုင်းနိုင်ငံအမှုတိုင်းလို့နာမည်ပေးထားတဲ့ရေမြင့်ဘူးလေးတစ်ခေါင်ဟာ social media မှာနာမည်ကြီးနေတဲ့အတွက်သူ့ပုံသူပစ္စည်းတွေစားစရာတွေကိုလည်းထုတ်လုပ်ရောက်ချလာကြပါတယ် ဒီလို ထူးထူးခြားခြားသတင်းလေးတွေကိုကိုကြီးညာနဲ့မခင်ဖြူတွေကတင်ဆက်ထားပါတယ်။ကင်ဆာရောဂါကုသဖို့ကီမိုသီရပီ၊ကီမိုဆေးသွင်းကုထုံးယူရတဲ့လူနာတွေ၊သပင်ကျွတ်တာသက်သာစေဖို့အတွက်ဥယျာဉ်ပြားအေးစေတဲ့ခေါင်းဆောင်ဆက်ပစ္စည်းတစ်မျိုးကိုအိုင်ယာလန်နိုင်ငံကအမျိုးသမီးတဦးကတီထွင်လိုက်ပါတယ်။ဥယျာဉ်ပြားကိုအေးစေတဲ့ခေါင်းဆောင်ကို အသင်းနာလုံနာမည်ပေးချပြီးဒါကိုတီထွင်ခဲ့တဲ့အသက်24နှစ်အရွယ်ကျောင်းသူအိုလီဗီယာဟမ်ဖရီးစ်ဟာ 2024 ခုနှစ်အတွက် James Dyson ဆုကိုလည်းရရှိခဲ့ပါတယ်။သူကကင်ဆာရောဂါခံစားနေရတဲ့အမေဖြစ်သူရဲ့သပင်ကျွတ်တဲ့ဝေဒနာကိုဖြေရှင်းပေးဖို့အခုလိုစက်ကိုတီထွင်ခဲ့တာဖြစ်တယ်လို့ဟမ်ဖရီးစ်ကပြောပါတယ်။တချို့အမျိုးသမီးတွေအတွက်သပင်ဆုံးရှုံးတာဟာ ကင်ဆာရောဂါကြောင့်ရင်သားဆုံးရှုံးရတယ်လို့ပဲဆုံးရှုံးမှုကြီးမာတာကြောင့်ဒါကိုတီထွင်ဖြစ်တာပါလို့ဟမ်ဖရီးစ်ကပြောပါတယ်။ဒီကောင်းဆောင်မှာကုန်ကျစရိတ်သက်သာပြီးအအေးတက်ပေးနိုင်တဲ့ပစ္စည်းအစိတ်ပိုင်းတွေကိုသုံးထားပါတယ်။ဥယျာဉ်ပြားကိုအေးစေနိုင်တဲ့ပိုက်လိုင်းလေးတွေပါတဲ့ခေါင်းဆောင်ဟာပို့ပါပြီးတေဆောင်ရတာလဲလွယ်ကူပါတယ်။အားတစ်ချိန်လုံးသွင်းထားစရာမလိုတဲ့အတွက်လဲက
သွင်းတဲ့အချိန်ဆေးရုံမှာအချိန်ကုန်တာကိုရှော့ပေးနိုင်ပါတယ်။အနာဂတ်မှာတော့ဒီကောင်းစားကိုဆက်လက်ဆန့်သက်ပြီးတိုးတက်အောင်လုပ်ဖို့ရှိပြီးဈေးကွက်တင်ရောင်းချဖို့လည်းရှိနေပါတယ်ရှင်။တကယ်လို့ပဲစုရည်နဲ့မတူပဲပေါ်ပေါ်ပါပါနဲ့ရဲစရာစဉ်းစားစရာတစ်ခုအဖြစ်သိပ္ပံနည်းကြစမ်းသပ်ချက်တွေကိုချီးမြှင့်တဲ့ Ig Nobel ဆုချီးမြှင့်ပွဲအခမ်းအနားကိုအမေရိကန်ပြည်ထောင်စုမန်ဆယ်ချူးဆက်ပြည်နယ်မန်ဆယ်ချူးဆက်နည်းပညာတက္ကသိုလ် MIT မှာစက်တင်ဘာလ12ရက်နေ့ကကျင်းပခဲ့ပါတယ်။ဒီနှစ်ဆုရသွားတဲ့စမ်းသပ်ချက်တွေမှာတော့လူတိုက်သတ္တဝါတော်တော်များများကစအိုကနေအသက်ရှူနိုင်တယ်ဆိုတဲ့စမ်းသပ်ချက်နာကျင်စေတဲ့ဆေးအတုဟာမနာစေတဲ့ဆေးအတုထက်အစွမ်းထက်တယ်ဆိုတဲ့စမ်းသပ်ချက်အကျွေးစေးတစ်ခုကိုခေါင်းပန်းလှန်တဲ့အခါအချိန်အရေအတွက်များများလှန်လေခေါင်းသို့မဟုတ်ပန်းကြမဲ့ရလက်ဟာ50-50မဟုတ်တော့တဲ့အကြောင်းသက်သေပြချက်စတဲ့စမ်းသပ်ချက်တွေပါဝင်ပါတယ်ဒီနှစ်အတွက်ခေါင်းစဉ်ကတော့မှားနိုင်ခြေရှိတဲ့ကိစ္စတွေကမှားမှာပဲဆိုတဲ့မာဖီလောခေါင်းစဉ်နဲ့ကျင်းပတာဖြစ်ပြီးဈေးပညာဇီဝဗေဒနဲ့ probability စတဲ့ကဏ္ဍ10ခုအတွက်စုရည်ချီးမြှင့်ခဲ့တာပါဒီစုကို1992ခုနှစ်ကမက်အေဘရာဟမ်ဆိုသူကတီထွင်ခဲ့တာဖြစ်ပြီးတော့ကနဦးမှာတော့လူတွေကိုရဲမောစေပြီးတေချာစဉ်းစားကြည့်စေမဲ့သိပ္ပံနည်းကြဆန်းသက်ချက်တွေကိုစုချီးမြှင့်တာပါခင်ဗျာထိုင်းနိုင်ငံခောက်ခေါက်တရိษံယုံကမူတန်းလို့နာမည်ပေးထားတဲ့ရေမြစ်ပူလေးတစ်ကောင်ဟာဆိုရှယ်မီဒီယာမှာနာမည်ကြီးနေတဲ့အတွက်သူ့ပုံလူပစ္စည်းတွေစားစရာတွေကိုလည်းထုတ်လုပ်ရောင်းချလာကြပါတယ်ပူဒံဤတုံတုံဝက်ကလေးလိုနာမည်ပေးထားတဲ့ဒီရေမြင့်ပူလေးကိုအားပေးတဲ့သူပြိသက်တန်းနဲ့ချီရှိတာကြောင့်သူ့ရဲ့ပုံသူကိမ့်မုတ်ထုတ်လို့ရောင်းချတာမှလည်းကျိုတင်မှယူသူတွေရာနဲ့ချီရှိနေပါတယ်
ပတ်သောမြို့မှာရှိတဲ့ဘတ်မွန်ကဖေးကဒီရင်မြင်းပူလေးနဲ့ပုံတူကိတ်မုတ်တစ်မျိုးကိုဖန်တီးရောင်းချနေတာပါ။ဒီကိတ်မုတ်ဟာအထဲမှာထောဘတ်ကိတ်မုတ်အသားနဲ့ခရင်ကိုဖြည့်ထားပြီးအပြင်ဘက်ကတော့ချောကလက်အုပ်ထားတာပါ။ဒီချောကလက်ကိတ်မုတ်လေးကိုဆိုရှယ်မီဒီယာမှာတင်လိုက်ပြီးတဲ့နောက်ဆယ်ရက်အတွင်းယူရီးယားဘတ်ငွေသိန်းနဲ့ချီရောင်းခဲ့ရပါတယ်။အထဲမှာဘာရုပ်ပါတယ်လဲဆိုတာမသိရတဲ့ blind box အနုပညာအယုတ်လုပ်ငန်းတစ်ခုကလည်းဒီရင်မြင့်ပူအယုတ်လေးတွေဖန်တီးရောင်းချလာပါတယ်။ဟောချိုင်းဆိုသူကမူချမ်းလို့နာမည်ပေးထားတဲ့ရင်မြင့်ပူပုံတူအယုတ်လေးတွေကိုဖန်တီးထုတ်လုပ်နေတာဖြစ်ပြီးတော့တစ်ဖက်အတွင်းအမစာ1000ကျော်လက်ခံရရှိခဲ့ပါတယ်။အခုလို mystery box အယုတ်လေး1000ကိုရောင်းရဖို့အရင်တော့ကပုံမှန်အချိန်တစ်လလောက်ကြာပေမဲ့ဒီရင်မြင့်ပူလေးရဲ့နာမည်ကျော်လူသိများမှုကြောင့်၂ရက်၃ရက်အတွင်းမှာတင်အခုလို1000လောက်ရောင်းခဲ့ရတာလို့ရိုက်တာသတင်းဌာနကိုဝေါ်ချိုင်းကပြောပါတယ်။ဒီရင်မြင့်ပူလေးကိုလူကြိုက်များလို့တဲ့အတွက်ထိုင်းနဲ့နိုင်ငံတကာစီးပွားရေးကုမ္ပဏီတွေကသူနဲ့ပတ်သက်တဲ့ဖက်ရှင်တွေအလောက်ကုန်ပစ္စည်းတွေကိုလည်းထုတ်လုပ်လာကြပါတယ်ရှင်။ VOA ကိုနားဆင်ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားအားလုံးကျန်းမာချမ်းသာဘေးပြာဒုက္ခဝေးကွာကြပြီးဆန္ဒပွဲထပ်တူမြတ်သည့်ဖြစ်ကြပါစေ။ကျွန်တော်တမောင်သားမှာအခုနားဆင်ခဲ့ကြတာကတော့ View အနိုင်ငံတကာသတင်းတွေပဲဖြစ်ပါတယ်။ဂရင်းနီပီအတွင်ဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကိုကနနာဝတီ Times Application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ။ဂရင်းနီသတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်းဂရင်းနီပီတွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနနာဝတီ Times Application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube Channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကိုရင်းပြည်တွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ
ဒီကြီးရေဆန့်ချင်းကတူတော်တဘာဝ BNDM များအတွက်ပြည်သူများလိုက်နာဆောင်ရွက်ရန်အကြံပြုချက်များ BNDM ကြားရောက်မိအခြေကတည်းကအစားအစာနဲ့တောက်တုံးရန်ပုံမှန်တောက်တုံးနေကြစည်းဝါးများပဋိတ္တိတားစည်းများစတီတို့ကိုတတ်နိုင်သမျှစုစောပြည့်စင်ထားပါမူဒန်လီဒါခံလိုက်တော့အဆောက်အဦနေရာများတွင်နေထိုင်ပါအဝတ်အစားများကိုရာတီဦးတွင်းနဲ့လိုက်လျောပြီးကြံ့မြင့်နဲ့ညီညွတ်အောင်ဝတ်ဆင်ပါရေမျောစာများအမဲလွန်အစာများနဲ့ရေနားစာများကိုမစားပါနဲ့စားစာများညီမနာအော်ဖို့အုပ်ထားပါရေတန့်စေးထုတ်ကလိုရင်းခတ်ထားတော်ရည်သူမဟုတ်ကျွချက်ထားတော်ရည်ကိုတောက်တုပ်ပါရင်လုံးအိတ်တာကိုစနစ်တကျသုံးဆွဲပါတကူရေတန့်ရှိရည်ကိုအလီထားဆောက်ရက်ပါအစားမစားမီအစားအစာပြည့်စုံခြင်းမပြုမီအိတ်တာတော်ပြီးတိုင်းနှင့်အညစ်ကြေးများကိုကိုက်သွဲပြီးတိုင်းလက်ကိုဆက်ပြနဲ့တေချာစွာစေးကြောပါအမိုက်များကိုမြေမြုပ်ခြင်းမီရှုခြင်းအမိုက်ပုတ်ကိုထုတ်ဖြူခြင်းစတီတို့ပြုလုပ်၍အမိုက်များကိုတိကျစွာစုပ်ပြပါချင်ကိုက်မခံရအောင်ဂရုတစိုက်နေထိုင်ပါမိတိအခြေတွင်မဆိုချင်တော်ဖြစ်တာအိတ်ဆက်ပါပိုးလောက်လန်းနဲ့ချင်းနေနေရေးလုပ်ငန်းများကိုပူပေါင်းဆောင်ရွက်ပါမွေဆိုးအန်ဒီရဲလက်စည်းသလိုက်မှုအန်ဒီရဲနဲ့ထိခိုက်ဒဏ်ရာရမှုအန်ဒီရဲများကိုဂရုပြုပါဘေးအန်ဒီရဲကြောက်ရွံ့ပြီးနောက်အဆုတ်ယောဂါဝမ်ပြည့်ဝမ်လျှော်ယောဂါမွေဆိုးအန်ဒီရဲထိခိုက်ဒဏ်ရာရရှိမှုစတဲ့အမှားရေးပြဿနာများဖြစ်ပေါ်ပါကအမှားရေးဒုဝန်ထမ်းများတို့ဆက်တွေ့ပါမြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော်တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေအမြန်ဆုံးလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTN ဖန်ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးမဘေးကင်းကြပါစေရှင်။ကျမပုံညာမှာပါ။